မြန်မာနိုင်ငံရဲ့လေထိုက်ပြီးစီးပွားရေးလုပ်ငန်းရှိကြီးတွေမှာလေညှင်းညူပြီးတော့အဆင်မပြေဖြစ်နေတာအနေနာလဲလားတနိုင်ငံလုံးကကြောက်လို့ထမင်းမငါဖို့တော်ရေလီယူကိုမားတာလီယူကိုမားတာဆိုင်ွဲဆရာဒီလောက်နှိုးတော့နှိုးမလီစဖတ်တယ်လားကြီးစားတော့ကြီးလိုက်ဖတ်တယ်လားတထောင်ဘိုးလောက်နဲ့လာမနှိုးနဲ့အေးပြတ်တယ်မလင်အံဩပါရှင်ခင်ဗျဘလောက်ပေးမှာလဲ900ပေါ့ရှင်ဟာ900ဆိုတော့ကျေးဇူးတင်နေကျေးဇူးရှင်ကျွန်တော်ကဟိုဆက်လက်ဘက်ထရီဟာဆက်လက်ဘက်ထရီဘာတွေပြောနေရလဲဘယ်ဘက်ထရီလဲမပြောတတ်လို့ကအဲ့အဲ့ဒါအဲ့ဒါဂျာဒီဥရုကပူပါတယ်ဆိုမှအမောကိုစောင့်နေရလဲဟုတ်တယ်ချိုသားရေဒီရပိုင်းအပူလိုက်ဖြတ်မယ်ဆိုလားပဲဟုတ်တယ်မဟုတ်ပါဘူးမဲတင်ရဲ့ပူသေးတယ်မို့လို့ပါဟုတ်တယ်မလားကိုမချိုအဟုတ်တာပေါ့မှတ်မတွေ့လားလောင်ကုတ်ကြီးတော်ဝင်တာလေ။အရှင်မလိုက်တာပဲ။ယူလို့ဝတ်တာလေ။ကြောက်မပြေတာပါ။ဟဲ့။ပြေးပြီလား။အမလီရုပ်လေးနဲ့မလိုက်။ကြောက်လိုက်တာဒီလိုလူမျိုးများငါမောင်နဲ့ဆိုမလွယ်ဘူးပေးစားဘူး။ဒီမှာရှင့်မောင်ဘသူကယူမယ်ပြောင်းနေလို့လေ။ဟဲ့ငါလည်းညစိတ်ဝင်စားနေမှာဆိုတော့ခါလေးပြောထားတာ။လုံးဝစိတ်ဝင်စားသိလား။ငါလည်းလုံးဝမသွန်းပြူနေဘူးသိလား။ကျမအကူကလေလူပြိုနုနုထုထုရှင်ရတာလေတတန်းလွန်နေတဲ့အပုတ်တိုးကြီးရှင်ကမြန်မာပြည်မှာရှိနေလို့ကံကောင်းတာကြည့်ရနိုင်ငံသားမှဆိုလို့ရှိရင်မီးရှို့ဆက်စီခံရပြီအော်မာဟဲ့နီအန်တစ်ဆိုမကြားဘူးလားဘာဖြစ်လဲအန်နဲ့ညမှာနံပါတ်1ကိုပြောရတာဟဲ့စာမတက်ပေမတက်ပေတကယ်ကိုအောင်းအောင်းစရာလေမြန်မာပြည်မှာကဘာမှာပါအရန်ကိုတန်ဖိုးကြီးချက်ရှီဟောင်းပစ္စည်းဟဲ့နားလေလားကျမအကူနဲ့မပတ်သက်နဲ့အဲ့ဒါလာပြောတာအမလီမပတ်သက်ပါဘူးမပတ်သက်ပါဘူးရုပ်ကွာတောက်တက်ကိုပေါင်းတင်ထားတဲ့ရုပ်နဲ့လုံးဝမပတ်သက်ဘူးစိတ်ချအဖိုးငါဘက်ကနေဘာလုပ်ပေးရတော့မှာလဲဘာလုပ်ပေးရမလဲဆိုတော့တကယ်ပြောရမှာအဲ့ဒါဘာကြီးလဲဟာဟာဟာဘာမှမနာလေအမလာမရှိဘူးသူနဲ့ဖြစ်တာလေဘာသူနဲ့ဖြစ်တာလေဟိုကွာလို့တမီးလည်းမမှတ်မိအောင်သူ့ကိုရဲလို့ရှိရင်အဲ့မိမမကြီးကရောင်းမဖြစ်သွားပြီလीအဲ့တော့โอ้โหกูยอมมาผิดพี่สมรอกไอ้ตะโลหมวยไฉ่ตะโลลุไฉ่ตะโลกะซ้าโลยะพี่บ่ดิแทป่ายน่ะบาสิกินแล้วมาอีอ่ะแหละจุ๋นนี่ขะเนี่ยยินยิดตาไม่อ่ะนะล่ะไอ้นี่เน่เน่นะตะบ่มาท้าบ่าวบราจีเปียเนี่ยชิชิเน่ตาตะบ่าน่ะลุกขึ้นมาเลยเนาะอ๋อเวลียินจีไล่ตาดูก้องโหยเสียแท้โหจีล่ะยะก้องยะเนี่ยยื้อพี่တော့มิงลากวยโกอเมนต้องจิ๊บบ่แม่โอ้ตะข่าวแหละนี่มะก้องเอาซุซุอ่ะผิดไปแล้วအော်ခါပါပဲ။ဟဲ့တင်းလာတော့အေးဆေးလို့။ဦးဒီအချိန်မှာဘာလာလို့တာတော့လာချောင်းတာ။ဟမ်ဟမ်မဟုတ်ပါဘူး။ဟာတယ်ဘူး။အော်ဒီကောင်ဒီအိမ်မှာရှိမရှိလာချောင်းတာပေါ့။ဟဲ့ဒီမှာဒီနေ့ညမင်းကင်းကြတယ်။ညာကျမလေးအပြိုစစ်လုံးတော့စစ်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 တောင်းနေနေတဲ့ရှက်အောင်မဟုတ်ဘူးတိလား။ဟာ။အော်အဲ့တော့ညကတော့အပြိုမစစ်ဘူးလို့ပြောချင်တာဟုတ်လား။ဟုတ်တယ်လေမင်းမလေး။ဘာဟုတ်ကလဲ။မအခုကြောင့်ယူမမစစ်တော့တာ။အော်ရှင်ရေတော့မှလက်ပံပြီးတော့မယ်နော်။ကျမသားရောတမီးရောလေကျမသွေးသားကောင်းတဲ့အချိန်မှာမွေးထားတာ။ဟုတ်တယ်ဟုတ်တယ်အဲ့ဒါကလည်းယဉ်ချစ်ဖို့ကောင်းတာပဲဒီမှာလေးရ။ဟမ်။ဟဲ့နေစမစမ။ညီကသွေးသားကောင်းတဲ့အချိန်မှာမွေးထားတယ်ဆိုတော့ငါကသွေးဆုံးကဒီမှာမွေးထားဆိုတဲ့ဘောလားငါကလေး။အော်အဲ့ဒါဘောမပါဘူး။ဘောပြောရတာသူ။သူကပြောဆိုမယ်ငါ့ကိုထိတယ်ဟဲ့။ကျမသွေးသားလေးရ။ဒီစအမေစတဲ့မွေးထားတာ။You know me, you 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 know me,